ဒီလိုဆင်မပြေဖြစ်နေတဲ့ကောင်းစားဝယ်လိုက်တဲ့အမွေရထားတဲ့ပတ်စံနဲ့အကုန်ကုန်သွားပါပြီ။ဒါပေမဲ့တော်ဝင်းကတော့တံမွေလုံးဝလက်မခံပါဘူး။အကြောင်းကတော့ဖသားကြီးကတံသမီးတွေကိုပညာအရင်တက်စေခြင်းလို့ရှိမှပေါင်နာမီကြောင့်ဆက်ထားမှာပါ။အနည်းမနဲ့ကျတော့ဒဝင်းတို့အင်ကိုပြန်မှန်းသီးတဲ့ရှင်နေနဲ့ဦးရောက်ရှိလာတယ်။ရှင်နေတွေကဖသားကြီးထားခဲ့တဲ့တည်ရန်စာဗီဒီယိုဖိုင်တွေတစ်